အခုတပတ်တွင်ထိုင်းမှာမြန်မာအယောက်130ကျော်အဖမ်းခံရတရားဝင်လဲဥကြဖို့သတိပေးပြီးအခုတပတ်ကျော်တွင်ထိုင်းကိုဝင်ရောက်လာတဲ့မြန်မာလူငယ်အယောက်130ကျော်ကိုထိုင်းအာဏာပိုင်တွေကဖမ်းဆီးလိုက်တာပါစစ်ကောင်စီကပြည်သူစစ်မှုထမ်းဥပဒေပြဋ္ဌာန်းလိုက်ပြီးတဲ့နောက်တပတ်ကျော်တွင်ထိုင်းမြန်မာနယ်စပ်မှာမြန်မာနိုင်ငံသားလူငယ်အယောက်130ကျော်တရားမဝင်ဝင်ရောက်မှုနဲ့အဖမ်းခံရတာလည်းဖြစ်ပါတယ
ဒီနေ့ကတော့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 
ထိုင်းနိုင်ငံအလဲပိုင်းနှကုံပထုံခရိုင်တို့မှာဖမ်းဆီးလိုက်တာဖြစ်တယ်လို့လည်းသတင်းတွေမှာဖော်ပြထားပါတယ်။စစ်မှုထမ်းဥပဒေအတည်ပြုလက်နောက်မှာမြန်မာနိုင်ငံသားတွေကအင်ဂျင်ထိုင်းနိုင်ငံကိုတရားမဝင်ဝင်ရောက်မှုတွေများပြားလာပြီးအခုလိုဖမ်းဆီးခံရတာတွေလည်းရှိပါတယ်။ထိုင်းနိုင်ငံကတရားမဝင်ဝင်ရောက်လာသူတွေဟာလာဝကဥပဒေအရလေးစံငါးရက်ကနေရက်90တိထောင်ဒဏ်ခံရနိုင်ပြီးတော့လူအစုလိုက်
ော့ပြောထားပါဗျ။ထိုင်းနိုင်ငံထဲကိုတရားမဝင်ဝင်လာတဲ့မြန်မာနိုင်ငံသားတွေကိုအရေးယူသွားမယ်လို့ထိုင်းနိုင်ငံရဲ့ဝန်ကြီးချုပ်ဆရတတာဘီစင်ကအခုဖေဖော်ဝါရီ19ရက်နေ့မှာတတိပေးပြောကြားထားပါဗျ။ထိုင်းနိုင်ငံဝန်ကြီးချုပ်ကမြန်မာနိုင်ငံသားတွေအနေနဲ့တရားဝင်လမ်းကြောင်းတွေကနေလာတာကိုကြိုးစားမှဖြစ်ပြီးတော့တရားမဝင်လမ်းကြောင်းတွေကလာမယ်ဆိုရင်လုံခြုံရေးအေဂျင်စီတွေနဲ့တိုင်ပင်ဆွေးနွေးပြီးဥပဒေအရအရေးယူသွားမယ်လို့တတိပေးပြောဆိုထားတာလည်းဖြစ်ပါတယ်။စစ်ကောင်စီကပြည်သူ့စစ်မှုထမ်းဥပဒေပြဋ္ဌာန်းပြီးနောက်ထိုင်းနိုင်ငံကိုဝင်ရောက်ခွင့်ဗီဇာလျှောက်ထားတဲ့မြန်မာနိုင်ငံသားအရေးအတွက်တိတိတသာတိုးလာတယ်လို့လည်းထိုင်းဝန်ကြီးချုပ်ကပြောကြားထားပါတယ်။မြန်မာနိုင်ငံသားတွေထိုင်းနိုင်ငံကိုတရားမဝင်လာရောက်ရင်အရေးယူမယ်လို့ထိုင်းနိုင်ငံဝန်ကြီးချုပ်ကတတိပေးပြောဆိုပြီးတဲ့နောက်မှာအရေးယူဆောင်ရွက်မှုတွေရှိရနိုင်တဲ့အတွက်တရားဝင်နာလည်းအောက်ကြဖို့ကိုမြန်မာရွှေပြောင်းလူသမားရေးကူညီဆောင်ရွက်နေသူတွေကပြောကြားထားပါတယ်။ထိုင်းဝန်ကြီးချုပ်ကိုယ်တိုင်အခုလိုထုတ်ဖော်ပြောဆိုမှုကြောင့်ထိရောက်တဲ့ရေးရမှုတွေဖြစ်လာနိုင်ပြီးတက်နိုင်တဲ့လောက်တရားဝင်လမ်းကြောင်းတွေကနေလာဖို့ကိုထိုင်းရောက်မြန်မာရွှေပြောင်းလူသားတွေကိုအကူအညီပေးနေတဲ့လူမှုအဖွဲ့အစည်းတွေကလည်းတိုက်တွန်းပြောကြားထားပါတယ်။ထိုင်းနိုင်ငံရောက်မြန်မာရွှေပြောင်းလူသားတွေကိုအကူအညီပေးနေတဲ့တူကအခုထိုင်းဆိုရကသူတို့စီကိုတရားဝင်ဝင်ရောက်မှုကိုကြိုးဆိုတယ်တရားမဝင်နေဆက်ဖြတ်ကျော်ရင်ထိရောက်စွာရေးယူမယ်ဆိုပြီးဝန်ကြီးချုပ်ကိုယ်တိုင်ကပြောရတာဖြစ်လို့အခုနှစ်နိုင်ငံနယ်ဆက်တွေမှာအဖမ်းဆီးကြမ်းတယ်။ပြည်တွင်းမှာအလုပ်ကိုင်ရှားလို့ပဲဖြစ်ဖြစ်လက်ရှိပြည်တွင်းကအခက်အခဲကြဲတဲ့တကြောင်ပဲဖြစ်ဖြစ်လာမယ်ဆိုရင်တရားဝင်နီးလန်းတွေစနစ်တွေနဲ့ပဲလာကြပါလို့အကြံပေးခြင်းတယ်။တရားမဝင်ဝင်ရောက်လာပြီးဒီစဲဥပဒေနဲ့အရေးယူခံရမယ်ဆိုရင်ဘလူးလားအဖယ်နဲ့ကိုယ်တိုင်ပြည်ကိုပြန်ဖို့ခံရမယ်ပုံမူဆိုးဝါးတဲ့အခက်အခဲတွေကြုံတွေ့နိုင်တယ်လို့လည်းအကြံပြုပြောကြားထားပါတယ်။အခုလက်တလုံးမှာထိုင်းနိုင်ငံကိုတရားမဝင်နေဆက်ဖြတ်ကျော်လာရောက်ခဲ့ရင်ထိုင်းဆိုရရဲ့ဖမ်းဆီးခံရပြီးမြန်မာနိုင်ငံကိုပြန်လည်ပို့ဆောင်ခံရမှာဖြစ်ပါတယ်။အဲ့ဒီလိုပြန်ပို့တဲ့အခါမှာစစ်ကောင်စီရဲ့စစ်ဆေးမှုကိုထပ်မံကြုံတွေ့ရနိုင်တယ်လို့လည်းထိုင်းရောက်မြန်မာအတိုင်းဝန်ကပြောကြားထားပါတယ်။ထိုင်းကိုတရားမဝင်နီးလန်းနဲ့ဝင်လာပြီးအဖမ်းခံရင်အနည်းဆုံးရက်30အဖမ်းခံရတယ်။ရက်30ဖမ်းဆီးတယ်ဆိုပေမဲ့မြန်မာပြည်ကိုပြန်ပို့တဲ့ကာလနဲ့ဆိုရင်ရက်30မကဘူး။တချို့ဆိုရင်အချုပ်တွေထဲမှာအနည်းဆုံး2လကနေ6လထိနေခဲ့ရတာတွေရှိတယ်။ခုကြတော့ပို့ပြီးတော့စိုးလာတယ်ပြီးခဲ့တဲ့ဘက်ကပဲရနောင်းကနေကော်တောင်းဘက်ပြန်ပို့တဲ့အလုပ်သမားတွေကိုစစ်ကောင်စီလက်အောက်ကအဖွဲ့တွေကခေါ်ယူစစ်ဆေးပြီးတော့နေဦးဒေါ်လာကြီးနဲ့ပတ်သက်ပြီးကူညီထောက်ပံ့နေသလားဆိုပြီးအမျိုးသားတွေကိုခေါ်စစ်ဆေးတာမျိုးတွေလည်းတွေ့ရတယ်အဲဒါကြောင့်ထိုင်းကိုတရားမဝင်ရောက်လာပြီးအဖမ်းခံရလို့ပြန်ပို့ခံရလို့ရှိလို့ရှိရင်လည်းရွှေပြောင်းလူသမားလူငယ်တွေအနေနဲ့အန္တရာယ်ရှိနိုင်တယ်အဲဒါကြောင့်သတိရှိဖို့အရေးကြီးတယ်လို့ထိုင်းရောက်မြန်မာလူသားတွေကိုကြီးတူကထပ်မံပြောထားတာဖြစ်ပါတယ်။လက်ရှိတိုင်းပြည်ရဲ့အခက်အခဲကြဲတွေတွေကြောင့်ပြည်ပထွက်မဲ့မြန်မာနိုင်ငံသားတွေအတွက်တက်နိုင်သလောက်တရားဝင်လာရောက်ကြဖို့နဲ့တရားမဝင်လာရောက်ခဲ့လို့ရှိရင်လည်းအချိန်မီစားရစားတမ်းတွေပြင်ဆင်ထားဖို့သက်ဆိုင်ရာနိုင်ငံရဲ့ဘာသာစကားဥပဒေနဲ့စီမင်းစည်းကမ်းတွေကိုကြိုတင်လေ့လာထားနိုင်ဖို့လည်းလူ့သမားရေးဆောင်ရွက်သူတွေကအကြံပြုတက်တွန်းထားပါတယ်။အခုဖေဖော်ဝါရီ10ရက်ကပြည်သူ့စစ်မှုထမ်းဥပဒေစတင်အသက်ဝင်ပြီးနောက်ထိုင်းနိုင်ငံကိုတရားဝင်ရောတရားမဝင်မှာလာရောက်သူတွေတခုံထိုးများပြားလာတယ်လို့ထိုင်းရောက်မြန်မာတမ်းမန်းကတော့ပြောထားပါဗျ။ထိုင်းနိုင်ငံရောက်မြန်မာတွေကိုအကူအညီပေးနေတဲ့ FED ကအမှုဆောင်ညွှန်ကြားရေးမှူးဦးထွတ်ချက်ကတရားဝင်လာမယ်ဆိုရင်ဝန်ဆောင်မှုပေးနေတဲ့အေဂျင်စီတွေကဘယ်အဖွဲ့ကအမှန်မှန်ကန်ကန်လုပ်လဲ။ပွဲစားတွေဆိုလို့ရှိရင်လည်းစနစ်တကျတော့မေးမြန်းစုံစမ်းပြီးမှလာစေချင်တယ်။ပွဲစားတွေလည်းနဲ့ကိစ္စတွေကိုကျွန်တော်တို့ကိုအမြဲတမ်းလာတိုင်ကြလို့ကျွန်တော်တို့ဖြည့်ရှင်းနေရတယ်။နောက်တစ်ခုပိုရေးကြည့်တာကထိုင်းစာထိုင်းစကားကိုတီမီခေါမီရှိအောင်လေ့လာထားသိခြင်းနဲ့ထိုင်းနိုင်ငံမှာကျင့်သုံးနေတဲ့မူဝါဒရေးရာတွေယဉ်ကျေးမှုဒလိလုံးစံတွေကိုလည်း
ตอนนี้เนี่ยประกาศลีลาจ้าบุนอกปู่เยจีราตะคู่กะท่านนายกงูจองลูโกตะคู่กูอักกะกะตะซงเดียพี่ยิงกุนีจันเป้ไหนเนี่ยลูปู่กูอภเวซี้ฤกูสัตตะโลยามะพ้องนัมเบอร์2สัตตะยามะ4ฤกูสนิดะจะจุลาเต้เนี่ยโลเลตะเรมีเดียกูอาจารย์จุตัดยนต์ทาบาเลยမြန်မာနိုင်ငံမှာစစ်မှုမထမ်းမနေရဥပဒေကြောင့်ထိုင်းနိုင်ငံဘက်ခြမ်းကိုထွက်ပြေးတေးချောင်းလာကြတဲ့မြန်မာနိုင်ငံသားတွေကို ထိုင်းဆိုးရအနေနဲ့လူသားချင်းစာနာထောက်ထားပြီးကုညီပေးဖို့ထိုင်းနိုင်ငံရဲ့အတိုက်ခံတော်တော်အမတ်နဝီစစ်ဆန်ကလည်းတိုက်တွန်းထားပါတယ်